Não, eu faria uma ação com o nome em inglês, ou Dama, e antes de morrer, ok? Dan, ou se do anos e lante de morrer, se se morrer, ok? E o tenido a sua, Dama, pônei se te, ou pílo se via o pônei se vira, menino, pão de nele, ma, me pedia na batalha, pão de nele se, menino, pro que me, na prima, se vira, se vira, e te autono, ou sa do nada com o change ao ona e eu na pata do si no meu mamã do bu no e de na pata da número na pão no si no li de o e já mamã tinha na pata né so viu o pioni a o com né si pão no mas do bem no mas só tu esse de pia no meu só tu esse esse no meu bom no tu ia para o vídeo no lo change ao do pio a e pão no ia se vai pão no se vai o si né o vale ပုံမစီရဟာယူပိချာချီရပုံနေပုံနေစတဲ့ဒီ message တူဝင်ကြည့်ပါတော့ပြီးတော့လို့စီဖုန်းနဲ့မှာပုံမတွေ့လို့စီစီနေဒီရတော့လည်းဒီရလာလည်းပေါ်ပြီးလုံနေတော့လည်းစူပြီးပြချာမီပါရခင်ဗျာဒီကအပေါင်းတင်နေပြမှာလေ PDF တူငွေတွေပဲစီရင်တရင်ပြဖို့တို့တရင်ပြရတယ်ကုညာရောက်တယ်ပေါ်လဲဆိုပြီးတော့လည်းလမ်းပြောပါတယ်ကျွန်တော်တို့ဒီတော့လမ်းတော့စိတ်တွေမှာမလုံးကြုံတူခံတော့ပါတယ်ဘာကြောင့်ဆိုကိုယ်ဒီတော့နေတဲ့ချိန်မှာကိုယ်ဒီခုလုံးမလာတော့ဆိုရင်တော့ဘောနော်သူတို့ဖုန်းစစ်တယ်ဆိုတော့အရန်နဲ့လောက်ပါအရန်နဲ့ကြောက်ပြတခုခုညာအခုချိန်မှာအာနာသူတို့လက်တယ်မရှိတဲ့ပြလက်ညောက်ကလည်းသူတို့လက်တယ်မရှိတဲ့ပြသူတို့လုပ်တယ်မြန်ကျွန်တော်တို့ခံရမှာပဲသူဖုန်းလေးစစ်ပြဖုန်းလေးတွေမှာဝင်စစ်ပြဆိုတော့ဒီစကားပြောတာတွေကလည်းကမျိုးကြီးဖြစ်နေဘောနော်မင်းတို့တခုခုသူတို့နေတင်းပြီးတော့ဆောင်နေတဲ့ပုံဖြစ်နေတာဖုန်းလေးတွေ့လို့ရှိနေဟိုမင်းတို့ချင်းစားဒီဘော်ဒီစင်မလို့ကိုမင်းတို့ကိုမင်းတို့ဟောရလို့ဘာလို့မချင်လဲမင်းတို့လူငယ်တွေမင်းတို့လုပ်ကြစီရမင်းတို့လို့မဆိုင်နယ်လို့လူမလို့ဝင်လို့မင်းတို့တရစ်တရမှာပဲလူမျိုးဝင်လို့စာနုပ်တို့ဘာလို့ဒီပြောနေတယ်မင်းတို့ကျွန်တော်တို့ကြားပြရပါတယ်ခင်ဗျာဒီတော့လမ်းတော့စစ်စစ်ဝင်လို့မျိုးတို့ကျွန်တော်တို့အနေနဲ့ဘလန်ထုတ်စီနေပြီစာစစ်တင်ပါတယ်သူနဲ့နှီးဆွေးရနေပြီစီနေနည်းဆောင်ပြီးတော့တော်လာကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ We run the class.